ဒီနေ့ sharing လုပ်ပေးမယ့် topic ကတော့ SQL accounting software မှာကျွန်တော် customer deposit module ကြောင်းပဲဖြစ်ပါတယ်ဆိုတော့ customer deposit module ဆိုတာဘာလဲ customer deposit module ဆိုတာက sales order တင်တဲ့အချိန်မှာပစ္စည်းမရသေးခင်ငွေကြိုသွင်းထားတာမျိုးကိုဆိုလိုပါတယ်များသောအားဖြင့်ကတော့ချိုး product တွေက foreign ကပဲဖြစ်စေသို့မဟုတ် manufacturing လုပ်ဖို့ပဲဖြစ်စေဆိုတော့ထုတ်လုပ်မှု process မစသေးခင်မှာသို့မဟုတ်ပစ္စည်းမရောက်သေးခင်ငွေကြိုယူထားတာမျိုးဆိုလိုတယ်ဆိုတော့ deposit သွင်းတဲ့ process ကိုငွေလက်ခံခြင်းစပါမယ်ဆိုတော့ deposit refund ဆိုတာကျွန်တော်ရှိပါတယ် deposit refund ဆိုတာကအကယ်၍ policy အရပစ္စည်းမရောက်ခဲ့ရင်ငွေပြန်အမ်းမယ်ဆိုတဲ့ process မျိုးဆိုလိုတယ်နောက်တစ်ခုနားလည်ထားမှာကကြတော့ deposit forfeit deposit forfeit ရဲ့တဘာဝကကြတော့ order ကို customer ဘက်မှ cancellation လုပ်တဲ့အချိန်မှာဆိုခဲ့ရင်ငွေကို refund ပြန်မပေးတော့ဘူးကျွန်တော်ကဒဏ်ကြေးငွေဖြင့်လုပ်ငန်းကယူလိုက်တာမျိုးဆိုလိုတယ်နောက်တစ်ချက်ကတော့ offset with invoice ဆိုတော့ပစ္စည်းရောက်လို့ကျွန်တော် invoice ဖွင့်တဲ့အချိန်မှာဆိုခဲ့ရင်တော့ပေးထားတဲ့ deposit နဲ့စီးရင်ချေခြင်းဆိုတဲ့အပိုင်း၄ပိုင်းကိုနားလည်ရမှာပဲဖြစ်ပါတယ်ဆိုတော့တဲ့အနေနဲ့ case study 1 case study 1အနေနဲ့ကအောက်တိုဘာ1ရက်နေ့မှာ customer deposit က CS technology hub ကနေပြီးတော့ကျွန်တော်တသိန်းငွေကြိုသွင်းနေဆိုတဲ့ transition ကို SQL software မှာသွင်းပြမှာပဲဖြစ်တယ်အဲ့တော့နံပါတ်1အနေနဲ့ SQL software ဖွင့်တယ်SQL ထဲမှာရှိတဲ့ customer tab ထဲမှာကတော့သူက module အနေနဲ့မထည့်ထားဘူးအပေါ် menu bar ထဲမှာရွေးချယ်ရမှာဖြစ်တယ် customer ထဲမှာရှိတဲ့ customer deposit ကိုကျွန်တော်သွားပါမယ်ညာဘက်ပေါ်ဆုံးတော့မှာရှိတဲ့ new button ခေါ်မယ် customer code နေရာမှာ code နဲ့ဖြစ်စေ name နဲ့ဖြစ်စေရွေးနိုင်တယ်ဒီနေရာမှာကတော့ customer code ကို CR technology hubs ကိုရွေးချယ်မယ်ဒီကတော့တရက်အောက်တိုဘာလကိုရွေးချယ်မယ်ငွေကြိုသွင်းတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရငွေဖြစ်တဲ့အတွက်ကြောင့် official receipt number နဲ့သွင်းတာဖြစ်ပါလိမ့်မယ်အဲ့တော့ deposit account ဒီ customer deposit ဖြစ်တယ်ဆိုတော့ receipt in ကဘဏ်နဲ့ရရင်ဘဏ်ရွေးချယ်မယ်ကြွေ cash in hand နဲ့ရရင် cash in hand ကိုရွေးချယ်ပါမယ်အခု example ရကျွန်တော် cash in hand account ကိုရွေးချယ်ပါမယ် deposit သွင်းထားတဲ့ amount ကို payment amount နေရာမှာရိုက်ထည့်ပါမယ်ပြီးပြီဆိုရင်တော့ကျွန်တော် save လုပ်ပါမယ်အခုကျွန်တော်သွင်းပြသွားတဲ့ topic ကတော့ customer deposit သွင်းခြင်းဆိုတဲ့အပိုင်းဖြစ်တယ်ငွေကြိုသွင်းခြင်းသူရဲ့ double entry ကိုကြည့်ဖို့အတွက်ဆိုရင် shortcut အပြင် keyboard ပေါ်မှာရှိတဲ့ control O ကိုနှိပ်ပါမယ် double entry ရဲ့သဘောတရားမှာကတော့ liability အောက်မှာရှိတဲ့ customer deposit ဆိုတဲ့ account မှာ credit cash on hand မှာ debit ကျွန်တော်ငွေဝင်တာဖြစ်ပါတယ်ဒါက case study 1ရဲ့ step 1ဆိုရင်ကျွန်တော် browse ကိုနှိပ်ပြီးတော့ deposit သွင်းထားတဲ့ amount ကိုကြည့်ပါမယ် CR technology မှာကျွန်တော် amount တသိန်း debit သွင်းထားတယ် deposit amount ရှိနေတယ်သဘောကတော့အကျွေးမချေရသေးဘူးဆိုတဲ့သဘောဆိုလိုတယ် case study 1ရဲ့ကျွန်တော် number 2ကကျတော့ customer invoice ဆိုတော့ sales invoice ဖွင့်မယ် order မှာထားတဲ့ပစ္စည်းတွေရောက်ပြီး15ရက်နေ့မှာကျွန်တော်ပစ္စည်းဖွင့်ပါမယ်ပစ္စည်းဖွင့်ဖို့အတွက် sales ထဲမှာရှိတဲ့ invoice ကိုကျွန်တော်တောက်ပါမယ်ဆိုတော့ညာဘက်ပေါ်ဆုံးတောင်းမှာရှိတဲ့ new customer ရွေးချယ်မယ် CR technology date ကကျွန်တော်15ရက်နေ့မှာပစ္စည်းရောက်ပါမယ်ဝယ်ယူထားတဲ့ပစ္စည်းကတော့ကျွန်တော် black furniture product တသိန်းခွဲကြပါတယ်ကျွန်တော် save လုပ်ပါမယ်အခုကတော့ကျွန်တော်က invoice ဖွင့်ခြင်းဆိုတဲ့အပိုင်း invoice ကိုကျွန်တော် preview နှိပ်မယ် print ထုတ်ပြီး customer ပို့မယ်ဆိုတော့နောက်တစ်ဆင့်ကျွန်တော်လုပ်ရမှာကကျတော့ offset လုပ်ခြင်းဆိုတဲ့အပိုင်းပါအဲ့တော့ offset လုပ်ခြင်းဆိုတဲ့အပိုင်းကအရင်ပေးထားတဲ့ deposit တသိန်းနဲ့ကျွန်တော် invoice မှာရှိတဲ့တသိန်းခွဲနဲ့အရင်ခြေခြင်းဆိုတဲ့အပိုင်းကျွန်တော်သွားပါမယ် offset လုပ်ဖို့အတွက်သွားမယ့်နေရာကတော့ customer ထဲမှာရှိတဲ့ customer payment နဲ့ကျွန်တော်ခြေရပါမယ် customer payment ကိုခြေဖို့အတွက်ညာဘက်ပေါ်ဆုံးတောင်းမှာရှိတဲ့ new button နှိပ်မယ် customer name ကိုရွေးချယ်မယ် CR technology customer name ကိုရွေးလိုက်တဲ့အချိန်မှာထူးခြားချက်က from deposit ဆိုတဲ့ button လေးကျွန်တော်ပေါ်လာပါလိမ့်မယ်အောက်မှာရှိတဲ့တရက်အောက်တိုဘာနေ့မှာပေးထားတဲ့ official receipt number ကို deposit from account ကို click ရွေးချယ်ခဲ့ရင် and apply amount နေရာမှာဝင်လာမယ် amount receipt in နေရာမှာကျွန်တော် bank မဟုတ်တော့ဘဲနဲ့ cash မဟုတ်တော့ဘဲနဲ့ customer deposit account ကို auto ရွေးချယ်ပြီးသားဖြစ်နေမယ်အခုလောက်ရမှာကတော့ဖွင့်ထားတဲ့ invoice ရဲ့ဘေးမှာရှိတဲ့ pay button ကို click နှိပ်ရမှာပဲဖြစ်ပါတယ်အဲ့တော့တသိန်းခွဲကြတဲ့တဲကမှ deposit နဲ့ခုနှိပ်မယ် outstanding balance ကတော့9000ကျန်ပါမယ်ဒီနေရာမှာက document number ဒီ customer offset number ဖြစ်တဲ့ CF number ဖြစ်နေရပါမယ်ဆိုတော့ offset လုပ်တဲ့ date ကတော့ကျွန်တော်15ရက်နေ့မှာ offset လုပ်ပါမယ် save လုပ်ပါမယ်
နောက်တစ်ဆင့်သွင်းမှုကျန်တာကတော့ကျွန်တော်က outstanding ဖြစ်နေတဲ့နောက်ထပ်အကျွေး9000ကို remaining balance ကိုထပ်ပြီး payment လုပ်ပါမယ်ဆိုတော့သူကလည်းပဲ customer ထဲမှာရှိတယ် customer payment ဆိုတော့ customer payment မသွင်းသေးခင်အခုချိန်မှာဆိုရင်ကျွန်တော်တို့ deposit menu ကိုအရင်သွားကြည့်ပါမယ် customer ထဲမှာရှိတယ် customer deposit မှာဒီနေရာမှာကျွန်တော်တသိန်း deposit amount 0ဖြစ်သွားပါပြီဆိုလိုတာကတော့အောက်က detail history မှာပြန်ကြည့်ရင် CF number နဲ့ကျွန်တော်ခြေလိုက်တာပဲဖြစ်ပါတယ်အခုကျွန်တော်သွားမှာကတော့ payment remaining payment ကိုသွားဖို့အတွက် customer ထဲမှာရှိတယ် customer payment ညဘက်ပေါ်ဆုံးတော့မှာရှိတဲ့ new balance နှိပ်မယ် customer ကို CF technology ရွေးချယ်မယ်ဒီတစ်ချိန်မှာလည်းကျွန်တော် cash in hand နဲ့ဝယ်ပေးပါမယ်အခုပေးဖို့ကြံတာကတော့9000ဆိုရင်တော့ကျွန်တော်9000ရိုက်တင်ပါမယ်ပြီးရင်အောက်မှာရှိတဲ့ pay pattern တွေကပေးရ check box ကို click လုပ်ပါမယ်အဲ့တော့ဒီနေရာမှာကတော့ကျွန်တော် CFN number မဟုတ်ဘူးကျွန်တော် official receipt number ဖြည့်ရပါမယ်ဆိုတော့ထပ်မံပေးတဲ့ date ကတော့15ရက်နေ့ date ဖြစ်ပါတယ်ဆိုတော့ဒီနေရာမှာလည်းပဲ deposit from the 0ဖြစ်နေပါပြီပထမဆုံးခြေထားတဲ့ငွေamountအဲ့တော့ဒီနေရာမှာတော့ latest version မှာဒီကျွန်တော်ကဒီ customer ရဲ့နောက်ဆုံးပေးခဲ့တဲ့ date နဲ့ amount ကိုလာဖော်ပြပါတယ်ပြီးရင် save လုပ်ပါမယ် preview လုပ်ပါမယ်အဲ့တော့ဒီနေရာမှာက offset လုပ်တဲ့ number နဲ့တသိန်း payment number နဲ့ကျွန်တော် official receipt number နဲ့9000စုစုပေါင်းတသိန်းခွဲကိုကြွေးချပြီးသားဖြစ်ပါတယ်အခုကျွန်တော်ပြောပြသွားတဲ့ topic ကတော့ case study 1ဖြစ်တဲ့ customer deposit ပေးခြင်း invoice လုပ်ခြင်းနဲ့ remaining balance ကိုပေးခြင်းအပိုင်းပဲဖြစ်ပါတယ်အဲ့တော့နောက်ထပ်တစ်ခုကတော့ case study 2 case study က8 infinite concept ဆိုတဲ့ customer တယောက်က deposit 2သိန်းကျွန်တော်သွင်းပါမယ်သူကတော့16ရက်နေ့မှာ furniture ကိုကျွန်တော်တို့ဝယ်တယ်သို့တော့ဒီနေရာမှာကကြတော့ furniture တန်ဖိုးက deposit amount ထက်ပိုများပြီးသွင်းထားတာဖြစ်တဲ့အတွက်ကြောင့်ဘာကြောင့်များလဲဆိုရင် maybe နှလုံးယူမယ်လို့ပြောထားတာကနေပြီးတော့ကျွန်တော်တစ်လုံးပဲယူတော့မယ်ဒါမျိုးလည်းဖြစ်နိုင်တယ်အခုကတော့ကျွန်တော်များသွားတဲ့ deposit ကိုငွေပြန်အန်ဂျင်ဆိုတဲ့ case study 2ကိုတွားမှာဖြစ်ပါတယ်ဆိုတော့တရက်နေ့မှာ8 infinite concept မှာ2သိန်း deposit သွင်းခြင်းဆိုတဲ့အပိုင်းကိုသွင်းရန်အတွက် software ပြင်မယ်နံပါတ်1 customer ထဲမှာရှိတဲ့ customer deposit ညာဘက်ပေါ်ဆုံးနောက်မှာရှိတဲ့ new button ကိုနှိပ်မယ် customer name ဒီ8 infinite concept ကိုကျွန်တော်ရွေးပါမယ်ဆိုတော့ payment ငွေဒီကျွန်တော် cash နဲ့လည်းဖြစ်နိုင်တယ် bank နဲ့လည်းဖြစ်နိုင်တယ်ဒီ case မှာကတော့ကျွန်တော် bank ဖြစ်သွင်းရတယ်လို့ယူဆကြပါစို့တရက်အောက်တိုဘာမှာကျွန်တော်သွင်းပါမယ် bank နဲ့ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီမှာဒီ OR number official receipt number ဖြစ်သွင်းပါမယ်ဝယ်ပေးတာကတော့ကျွန်တော်2သိန်းပေးပါမယ် save လုပ်ပါမယ်ဒီနေရာမှာတော့ check number ရှိခဲ့တယ်ဆိုရင်ထည့်ရမယ် check number မရှိဘူးဆိုရင်တော့ no ဒါ bank ဖြစ်ခဲ့ရင်ကျွန်တော်ဒီ information box တွေလာပေးတာဖြစ်တယ်တော့ဒီနေရာမှာ double entry ကြည့်ကျင်တယ်ဆိုခဲ့ရင်တော့ကျွန်တော် right click show double entry သို့မဟုတ် control O ကိုကြည့်ပြီးတော့ double entry ပြန်ကြည့်နိုင်တယ်ကောင်းတဲ့သဘာဝရ double entry ကတော့ KBZ bank မှာကျွန်တော် debit customer deposit liability side ဘက်မှာ credit okay ဒါ step 1 browse နေပါမယ်အဲ့တော့ခုနသွင်းခဲ့တဲ့ကျွန်တော်တစ်စောင်းနဲ့မတူညီတဲ့ကွာခြားချက်ကတော့အပေါ်တစ်စောင်းကအကျွေးကြည့်ပြီးသား offset လုပ်ပြီးသားဖြစ်တဲ့ကြောင့် deposit amount မှာ0ပြနေမယ် offset မလုပ်ရသေးတော့ customer များဆိုခဲ့ရင်တော့ deposit amount မှာ remaining balance ကျန်နေပါလိမ့်မယ်ခု case study ရဲ့ step 2က customer invoice ပြင်ပါမယ်ခုနပုံစံနိုင်မယ် customer invoice ကိုဖွင့်ရန်အတွက် sales ထဲမှာရှိတဲ့ invoice new customer name ခေါ်ပါမယ်ထဲမှာရှိတဲ့8 infinite concept ကိုရွေးချယ်ပါမယ်အဲ့တော့ဒီနေရာမှာကတော့ invoice ကြီးကျွန်တော်16ရက်နေ့မှာဖွင့်ပါတယ် item code ကတော့ red furniture သူကတော့3,200ကျပါတယ်ကျွန်တော် save လုပ်ပါမယ်အခု invoice ဖွင့်ပြီးပြီဆိုရင်ကျွန်တော်အကျွေးသွားကြည့်ပါမယ်အကျွေးကြည့်ဖို့အတွက် customer ထဲမှာရှိတဲ့ customer name 8 infinite မှာကျွန်တော်အကျွေး3,200ရှိပါတယ်အခုကျွန်တော်ဒီအသိ3,200နဲ့ initial မှာ deposit သွင်းထားတဲ့ amount ကိုခြေချင်း offset လုပ်ခြင်းဆိုတဲ့အပိုင်းကိုသွားဖို့အတွက်ခါတိုင်းသွားနေကြပုံစံတိုင်းပဲ customer ထဲမှာရှိတဲ့ customer payment ကိုသွားပါမယ် new ခေါ်ပါမယ် customer name ကိုရွေးချယ်မယ်ဒီနေရာလေးမှာလည်းပဲတိုက်ရိုက်ပေးခြင်းမျိုးဆိုခဲ့ရင်တော့ bank ကိုရွေးပြီးပေးနိုင်တယ်ဒါမှမဟုတ်အရင်ပေးထားတဲ့ deposit နဲ့
ခြေချင်တယ်ဆိုရင်တော့ down arrow deposit 2သိန်းကိုကျွန်တော်ရွေးချယ်မယ် deposit 2သိန်းဖြစ်နေတော့လည်းပဲတကယ်တမ်းကျွန်တော် offset လုပ်မှာသည်3,200,000ဒါလင်ခြေမယ်ဆိုခဲ့ရင်ကျွန်တော်အမောက်မှာပြောင်းရိုက်ဖို့လိုအပ်ပါတယ်ဒါအရေးကြီးတဲ့အချက်ဖြစ်တယ်120000 enter ဒီနေရာမှာ an apply amount မှာလည်းပဲဒီလောက်3,200,000ဖြစ်ရမယ် pick pay မှာရှိတဲ့ check box ကို tick နေရင် an apply မှာ0ဖြစ်နေရပါမယ်ပြီးပြီဆိုရင်ကျွန်တော် save ဒီနေရာမှာက CF customer ကျွန်တော် offset number 2ဘယ်နေ့မှာလဲဆိုခဲ့ရင်ကျွန်တော်16ရက်နေ့မှာ edit လုပ်ပြီးတော့16ရက်နေ့ save 16ရက်နေ့မှာကျွန်တော်တို့ offset လုပ်လိုက်ပါတယ်ဒီ offset ရဲ့ကျွန်တော်တို့ inventory ကိုပြန်ကြည့်မယ်ဆိုခဲ့ရင်တော့ credit ဒီ customer ရဲ့အကျွေးကိုခြေတယ် debit ဒီကျွန်တော် cash ကနေထပ်မရဘူးဘယ်မှာသွားခြေလဲဆိုရင် liability side ဘက်မှာရှိတဲ့ customer deposit account ကနေပြီးတော့သွားခြေပါတယ် okay ဒါက step 2 browse payment ခုချိန်မှာကျွန်တော်သွားကြည့်မယ်ဆိုရင် customer ဘေးမှာရှိတဲ့ maintain customer ထဲမှာ 8 infinite concept ဒီ zero balance ဖြစ်သွားပါပြီအခုကျွန်တော်သိလို့တာကကြတော့ customer deposit ကြောင့် customer ထဲမှာရှိတဲ့ customer deposit ကိုပြန်သွားမယ်အဲ့တော့ဒီ step မှာဆိုရင်တော့ကျွန်တော်2သိန်းရှိတဲ့တဲကနေ3,200,000ဒီကျွန်တော် payment လုပ်လိုက်ပြီး offset လုပ်လိုက်ပြီး 8,000ကျွန်တော်တို့ကျန်ပါတယ်အဲ့တော့ဒီ 8,000ကိုဘာလုပ်မလဲဆိုရင် case study 2ရဲ့နောက်ဆုံးပိုင်းမှာ16ရက်နေ့မှာ deposit ကိုပြန်ပြီး refund လုပ်ပေးရပါမယ် 8,000 refund လုပ်ဖို့အတွက် SQL ထဲမှာဘယ်လိုသွင်းမလဲဆိုရင်ငါကိုသွင်းထားပြီးသား deposit file ကို double click နဲ့ဖွင့်ပါမယ်သူက edit မလုပ်ရဘူး double click ပဲဖွင့်ရမယ်ဒီတဲကမှ payment 2သိန်းရှိတဲ့တဲက an apply ဒီ 8,000ကျန်တယ်အခုက refund လုပ်မှာဖြစ်တဲ့အတွက်ကြောင့်ဘယ်ဘက်တောင်းမှာရှိတဲ့ plus sign အစိမ်းရောင်လေးကိုကျွန်တော် click နိုင်မယ် option နှစ်ခုကြာလာတယ် deposit refund deposit forfeit ကိုကတော့ deposit refund ငွေပြန်အမ်းပါမယ် click ပြီးကျွန်တော် 8,000 project ရှိခင် project area တွေရွေးချယ်မယ်ငွေပြန်အမ်းတာက cash နဲ့ဖြစ်ခင် cash နဲ့အမ်းမယ်သို့မဟုတ် ban နဲ့ပြန်အမ်းတာလည်းဖြစ်နိုင်တယ်ကိုကြိုက်နေတဲ့တဲ့ payment type ကိုရွေးချယ်နိုင်တယ်ငွေပြန်အမ်းမဲ့အမောင့်ကိုကျွန်တော်တို့ကရိုက်ထည့်ပါမယ် okay ငွေပြန်အမ်းတဲ့ date ကတော့16ရက်နေ့ဖြစ်ပါတယ်အခုကျွန်တော်သင်သွားတဲ့ topic ကတော့ကျွန်တော်ငွေပြန်အမ်းနေဆိုတော့ refund type ကိုသွင်းတဲ့ process ဖြစ်တယ်ဒီနေရာမှာ okay နိုင်မယ်အခုသင်သွားတဲ့ topic က refund ဖြစ်တဲ့အတွက်ကြောင့်ကျွန်တော် payment voucher number automatic system ကနေယူသွားပါလိမ့်မယ် browse ကိုနိုင်မယ်ဆိုရင်တော့ကျွန်တော်တို့8 infinite concept ကို deposit ယူထားတဲ့2သိန်းတဲကမှ3,200,000ဒီ invoice နဲ့ခြေတယ် 8,000ဒီငွေပြန်အမ်းနေဆိုတဲ့ process ဖြစ်ပါတယ်အခုပြောသွားတာကတော့ deposit သွင်းခြင်း invoice ဖွင့်ခြင်းပို့တဲ့ငွေပြန်အမ်းခြင်းဆိုတဲ့ process ရဲ့ကျွန်တော် case study 2ဖြစ်ပါတယ်ဆိုတော့နောက်ထပ်ရှိနိုင်တဲ့ case ကတော့ case study 3အဲ့တော့ Thai tea trading က deposit ကျွန်တော် 9,000 ကြိုပြီးတော့လာသွင်းထားတယ်သို့တော့16ရက်နေ့မှာ deposit ကိုကျွန်တော် order cancel လုပ်တာဖြစ်တဲ့အတွက်ကြောင့်ဒဏ်ကြေးငွေအဖြစ် penalty ကျွန်တော်ငွေပြန်မအမ်းတော့ပဲနဲ့ charge လုပ်လိုက်ပါတော့မယ်ဆိုတော့ case လေးကိုသွင်းပါမယ်ဒီ case ကိုသွင်းဖို့အတွက် number 1အနေနဲ့ deposit သွင်းခြင်းသည် customer ထဲမှာရှိတဲ့ customer deposit ကိုသွားမယ်နောက်ပဲပေါ်ဆုံးတောင်းမှာရှိတဲ့ new ကိုနှိပ်မယ် customer ထဲမှာကျွန်တော် Thai tea ကိုရွေးချယ်မယ်ဒီနေရာမှာဒီ cash ကနေပြီးတော့ကျွန်တော်ငွေအဝင်ခဲ့သို့ယူဆကြပါစို့ဆိုတော့ date က1ရက်အောက်တိုဘာလမှာကျွန်တော် 9,000 ငွေဝင်သွင်းပါမယ် save လုပ်ပါမယ် browse နိုင်မယ်အဲ့တော့ဒီနေရာမှာကတော့ 9,000 မချေသေးတဲ့ amount တွေ့ရမယ်အဲ့တော့16ရက်နေ့မှာကျွန်တော် order cancel လုပ်တာဖြစ်တဲ့အတွက်ကြောင့်16ရက်နေ့မှာကျွန်တော်တို့ငွေပြန်မအမ်းတော့ပဲနဲ့ forfeit transaction ကိုသွင်းပါမယ် forfeit transaction ကိုသွင်းရတဲ့အတွက် customer deposit ထဲမှာရှိတဲ့ listing တွေက deposit မသွင်းရသေးတော့မကြည်သေးတော့ amount ကို double click နှိပ်ပါမယ် edit လုပ်ဖို့မလိုဘူးပြီးရင်ကျွန်တော်ဘယ်အောက်ဆုံးတောင်းမှာရှိတဲ့စိမ်းရောင် pattern နှိပ်မယ် deposit forfeit ကိုနှိပ်ပါမယ် deposit forfeit ထဲမှာကကျွန်တော် forfeit လုပ်တဲ့ offset လုပ်တဲ့ date ကိုကျွန်တော်ထည့်မယ် account ဆိုတဲ့နေရာမှာကျွန်တော် penalty ဖြစ်တဲ့အတွက်ကြောင့် penalty charges တို့မဟုတ် other income တို့မဟုတ်ကိုကျန်နေတဲ့
income ကောင်းစဉ်တစ်ခုရွေးချယ်နိုင်တယ်ဒီမှာကျွန်တော်ရွေးချယ်ထားတာကတော့ forfeit income on sales order cancellation other income type အောက်ကိုကျွန်တော်ရွေးချယ်ထားတယ်ပြီးဆို amount ဖြည့်မယ်ပြီးဆိုရင် okay နှိပ်ပါမယ်အခုကျွန်တော်သင်သွားတဲ့ topic ကတော့ forfeit other income ပြလိုက်တဲ့ transaction အမျိုးအစားပဲဖြစ်ပါတယ် browse ကိုနှိပ်မယ်ထိုင်ဒီမှာကျွန်တော်9000 forfeit income ဝင်သွားပြီဖြစ်ပါတယ်အခုကျွန်တော်ရှင်းပြသွားတဲ့ topic ကတော့ SQL accounting software မှာကျွန်တော် customer deposit complete set တွင်နေပဲဖြစ်ပါတယ်နောက်တစ်ပိုင်းကိုတော့ customer deposit ကို set up လုပ်တဲ့နည်းလမ်း account code ထည့်သွင်းခြင်း payment type ထည့်သွင်းခြင်းနောက်ွယ်က module link လုပ်ခြင်းဆိုတဲ့ advanced နည်းလမ်းများကိုကျွန်တော်တို့ဆက်လက်ပြီးတော့သင်ကြားလို့ရှိနေဆိုရင်တော့ description ထဲမှာရှိတဲ့ Google Form link တွေကို click နှိပ်မယ် form ဖြည့်ပြီးတော့ကျွန်တော် register လုပ်ပြီးတော့ learning လုပ်နိုင်ပါတယ်ကျေးဇူးတင်ပါတယ်အခုလိုမျိုး SQL software နဲ့ပတ်သက်ပြီးပဲဖြစ်စေ other accounting software knowledge များကို learning လုပ်ချင်တယ်ဆိုခဲ့ရင်တော့ဒီ YouTube channel လေးကို subscribe ဘေးမှာရှိတဲ့ notification all button ကိုနှိပ်မယ်တင်တဲ့ video လေးကို like လုပ်ပြီးတော့ကြည့်ရှုနိုင်ပါတယ်ကျေးဇူးတင်ပါတယ်